မင်္ဂလာပါရှင်ခရိုအေးရှားနိုင်ငံဒူဘရောနစ်မြို့လေးကို2023ဧပြီလတုန်းကရောက်ခဲ့ပါတယ်ဒီမြို့ကလေးနဲ့သူ့ပတ်ဝန်းကျင်နေရာတွေကအရန်ကိုလှလို့ကမ္ဘာလှည့်ခရီးသည်တွေအများကြီးလာတဲ့နေရာတစ်ခုပါကျမတို့ကတော့ Adriatic ပင်လယ်ကိုသွားတယ်အပျော်စီးသင်္ဘော cruise ကိုသွားရင်းနဲ့ဒီမြို့လေးကိုတရက်ရောက်ခဲ့တာပါခရိုအေးရှားရဲ့ဂျူဘရောနီမြို့ကိုဒီနေ့ရောက်ပါတယ်ကျွန်တော်တို့ညနေ6နာရီခွဲမှာသင်္ဘောပြန်ထွက်ပါမယ်ကျမတို့စီးလာတဲ့ Azura သင်္ဘောက Dubrovnik Port မှာစိုက်ပါတယ်ဒီ Dubrovnik နေရာကတဲ့နှစ်ပေါင်း6000ကနေပြီးတော့2000 BC ကတည်းကလူတွေနေခဲ့တာပါတဲ့နာမည်ကြီးတဲ့သူ့ရဲ့သမိုင်းဝင်မြို့ဟောင်းကတော့12ရာစုကနေပြီးတော့18ရာစုအတွင်းမှာတည်ခဲ့တာပါတဲ့ကျမတို့ကပထမအဆုံးအနေနဲ့သင်္ဘောအစီအစဉ်နဲ့ excursion နဲ့ panoramic viewpoint တွေကိုသွားကြည့်ကြပါတယ် cruise port ကနေအနောက်ဘက်ကိုကားနဲ့10မိနစ်လောက်သွားလိုက်ရင်ဒီ view အရန်ကောင်းတဲ့တရားကြီးစီကိုရောက်ပါတယ်ဒါကတော့ Dr. Franjo Turdman Bridge လို့ခေါ်ပါတယ်ဒီတရားကြီးရဲ့အလွန်က view point ကနေကြည့်လိုက်ရင် cruise port နဲ့မြို့ရဲ့အနောက်ဘက်တစ်ချမ်းတစ်ခုလုံးကိုဘေးမှာရှိတဲ့ကျွန်းတွေနဲ့ဒီဘက်အချမ်းကတောင်တန်းတွေကိုပါအကုန်လုံးမြင်ရပါတယ်ဒီနေရာမှာဓာတ်ပုံရိုက်ပြီးတော့ကျမတို့ကိုမြို့ရဲ့အရှိတ်ဘက်ချမ်းက view point ကိုခေါ်သွားပါတယ်လမ်းတစ်လျှောက်မှာကျမတို့ရဲ့သင်္ဘောကြီးကိုလည်းတွေ့ရပါတယ်မြို့ကိုအနောက်ကနေပြီးတော့အရှိကိုဖြတ်တဲ့အခါကျတော့မှဒီ Old Town လေးကိုမြင်ရတာပါမြို့ရဲ့ဒီဘက်အချမ်းကဆိုရင်နောက်3-4မိုင်လောက်သွားလိုက်ရင်ဘော့စနီးယားနဲ့ဟာဇီဂိုဗီနာနိုင်ငံရဲ့နေဆက်ကိုတော့ရောက်နေပါပြီတဲ့ tour excursion bus နဲ့ကဒီ view တွေကိုခဏပဲကြည့်ခွင့်ပေးတာပါဒါကြောင့် tour excursion ပြီးတော့ကျမတို့6ယောက် taxi ငှားပြီးတော့တောင်ပေါ်ကိုတက်လာခဲ့ကြပါတယ် taxi ဆရာကြီးက Old Town ကိုကောင်းကောင်းမြင်ရမယ့်နေရာလေးကိုခဏအရင်ချပေးပါတယ်တောင်ဆောင်အောက်ကိုမကြည့်ရဲလို့ကြောက်နေတဲ့လူရှိပါတယ်ဒီ view point ကတော့လာကိုလာပြီးကြည့်ရမယ့်နေရာတစ်ခုပါ Old Town ရဲ့မြို့ရိုးကြီးတွေရဲ့နီညိုရောင်ခေါင်မိုးလေးတွေရှိတဲ့အိမ်လေးတွေရဲ့ကို Adriatic ပင်လယ်ကြီးကိုနောက်ခံထားပြီးတော့တကယ်ကိုရင်သက်ရှူမောဝင်မြင်ရတာပါတောင်ဆောင်ကကြောက်တုံးတွေကြားထဲမှာတော့ကြောက်နဲ့ဓာတ်ပုံရိုက်ရတာပေါ့နော်နောက် view point ကတော့ cable car top station ရှိတဲ့နေရာပါဒီနေရာကတော့ Old Town လေးကိုအပေါ်ကနေပြီးတော့မိုးပြီးတော့မြင်ရတဲ့ view ပါဒီတောင်ပေါ်ကိုတော့ Old Town ရဲ့ဘေးက cable car station လေးကနေပြီးတော့ cable car နဲ့9မိနစ်လောက်တက်လာရင်ရောက်ပါတယ်ကျမတို့ကလူ6ယောက်ဆိုတော့ taxi နဲ့လာတာကတော့ဈေးအသက်သာဆုံးပါပဲဒါမှမဟုတ်ရင်တချို့တွေကတော့ hiking နဲ့လူတွေလမ်းလျှောက်ပြီးတော့တက်လာကြတာပေါ့နော်ဒီတောင်ကနေကြည့်ရင်တွေ့ရတဲ့နောက်ဘက်ကတောင်တန်းတွေကတော့တခြားတနိုင်ငံဘော့စနီးယားနဲ့ဟာဇီဂိုဗီနာနိုင်ငံဖြစ်သွားပါပြီဒီမှာကားငှားပြီးတော့ကိုယ်တိုင်မောင်းပြီးလျှောက်သွားနေဒီတောင်ပေါ်ကလမ်းတစ်လျှောက်မှာလေ view point တွေကနေရာတွေအများကြီးရှိပါတယ်တခြားနိုင်ငံတွေကိုလည်းသွားဖို့ကလည်းအရန်လွယ်ပါတယ်ဒီ Dubrovnik Old Town မြို့ဟောင်းလေးက UNESCO World Heritage Site ဖြစ်ပါတယ်ဟိုးအလယ်ခေတ်ကတည်းကရှိခဲ့တဲ့ဒီမြို့ရိုးကြီးတွေနဲ့အဆောက်အအုံတွေကိုသေသေးချာချာထိန်းသိမ်းထားတာပါဒီမြို့ဟောင်းလေးနဲ့သူ့ရဲ့နောက်ခံပင်လယ်ကမ်းစပ်ကရှုခင်းတွေနဲ့အရန်ကိုလှလို့သူ့ Pearl of Adriatic Adriatic ရဲ့ပလဲလို့တော့တင်စားပြီးတော့ခေါ်ဝေါ်ကြပါတယ်ဓာတ်ပုံတွေကိုတဝကြီးရိုက်ပြီးတော့ Old Town လေးကိုရှောက်လေဖို့ပြန်ဆင်းလာခဲ့ကြပါပြီOld Town ရဲ့အရှိတ်ဘက်က Banji Beach ကနေစပြီးတော့မှမြို့ထဲကိုဝင်ရပါမယ်Adriatic ပင်လယ်ရေကိုထိချင်တဲ့လူရှိတော့ beach အထိကိုလည်းဆင်းလိုက်ကြပါသေးတယ်ဒီမြို့မှာပဲ3-4ရက်လောက်လာပြီးတော့အပန်းဖြေတဲ့ tourist တွေကတော့တဲ့ဒီမှာလည်းလာပြီးတော့ရေကူးရင်အပန်းဖြေရင်းနဲ့နေကြပါတယ်တဲ့ခုလိုမြို့ဟောင်းထဲကိုအရှိတ်ဘက်ကနေပြီးတော့ဝင်နေ
မြို့ရိုးတကားပေါက်နာမည်က Ploche Gate လို့ခေါ်ပါတယ်ဒီမြို့ရိုးတကားပေါက်တွေကိုဝင်တဲ့နေရာတွေမှာရှေးတုန်းကကျုံးတွေအနေနဲ့နေတဲ့နေရာတွေကအခုတော့ပန်းခြံကလေးတွေလုပ်ထားပါပြီဒီနေရာလေးကဘေးနားဟာဘာလေးနဲ့အရန်ကိုတာရပါတယ်များသောအားဖြင့်တော့ tourist တွေကဟိုအနောက်ဘက်ကနာမည်ပိုကြီးတဲ့ Pearl Gate ကနေပြီးတော့ဝင်ပြီးတော့မြို့ကိုဖြတ်ပြီးတော့ဒီကိုလာကြတာပါကျမတို့ကတော့ဒီဘက်မှာဆင်းတော့လေဒီအရှေ့ဘက်ကနေပြီးတဲ့အခါကျတော့အနောက်ဘက်ကိုပြန်သွားကြမှာပေါ့နော်မြို့ရိုးရဲ့အတွင်းထဲကိုဝင်လာခဲ့ကြပါပြီဘေးနားမှာ Dominican Monastery လို့ခေါ်တဲ့monastery ကြီးကြီးရှိပါတယ်မြို့ရဲဘက်ကိုအရင်မသွားသေးပဲနဲ့ဟာဘာဘက်ကိုအရင်သွားပြန်ကြည့်ကြပါမယ်ဒီနေရာကနေပြီးတော့ဘေးနားမြို့လေးတွေရဲ့ကျွန်းကလေးတွေရဲ့ကို ferry တွေနဲ့သွားလို့ရပါတယ်ဘုတ်ကလေးတွေကိုလည်းငှားစီးလို့ရတဲ့နေရာလေးရှိပါတယ် tourist တွေအသွားဆုံးကတော့ဒီနားအနီးဆုံး Lockram Island ဆိုတဲ့ botanical garden ရှိတဲ့ကျွန်းကလေးပါဒီ Harbour Bay ကနေရာလေးအတိုင်းကိုလမ်းလျှောက်သွားရင် St. John's Fort ဆိုတဲ့ဒီအလဲခေတ်တုန်းကဒီခန္ဓာကလေးကိုရောက်ပါတယ်ဒီဘေးနားမှာရှိတဲ့ wall ကြီးကတော့ခန္ဓာကလေးပေါ့နော်အဲ့ဒီကနေပြီးတော့ဆက်ပြီးတော့သွားရင်တော့ဒီလမ်းလေးကတော့19ရာစုတုန်းကရှိတဲ့ပီယာလေးပေါ့ဒီ St. John ခန္ဓာကြီးကတော့ရှေးတုန်းကဒီ harbor လေးကို protect လုပ်ဖို့ကာကွယ်ပေးဖို့သူကစောက်ထားခဲ့တာပေါ့နော်တကယ်ကိုအမြင့်ကြီးကြီးစောက်ထားတာပါလူတွေတောင်မှသေးသေးလေးဖြစ်သွားပါတယ်ဒီအပြင်ကနေမြို့ရိုးရဲ့အတွင်းဘက်ကိုဝင်လို့ရတယ်ဝင်ပေါက်လေးတွေနေရာတွေအများကြီးရှိပါတယ်ကျမတို့က Pond Gate ကနေဝင်လာပြီးတော့အထဲမှာနာမည်ကြီးအဆောက်အအုံတွေအများကြီးရှိတဲ့လမ်းမကြီးနေရာကိုရောက်သွားပါတယ်။ညာဘက်မှာက Rector's Palace လို့ခေါ်တဲ့အခုတော့သမိုင်းမြူဇီယံဖြစ်နေတဲ့နေရာပါ။ဒီရှိက Luxor Square ကတော့အဓိကအကျဆုံးပါ။ဘေးတစ်ဖက်တစ်ချက်မှာ St. Blaise Church တို့နာမည်ကြီး Clock Tower တို့ Sponser Palace တို့ရှိပါတယ်။ဒီ Clock Tower ရှိတဲ့က Stradun လမ်းမကြီးကတော့အမြဲတမ်းလူတွေနဲ့စီကားလာပါတယ်ဘေးကလမ်းကြားလေးတွေမှာလည်းစားတောက်ဆိုင်လေးတွေရှိပါတယ်ဒီလမ်းမကြီးပေါ်မှာတော့ဆိုင်တွေအများကြီးရှိပါတယ်ဒီလမ်းမနဲ့တည့်တဲ့အနောက်ဘက်က Peel Gate အထိလျှောက်သွားရင်တော့ Onofrio Large Mountain ကိုတွေ့မှာပါနေ့လည်စားချိန်ရောက်ပါပြီစားတောက်ဆိုင်မှာဝင်စားကြပါပြီဒီနာမည်ကြီး Jesuit Staircase ကိုတော့ Game of the Thrones ဇာတ်လမ်းတွဲကြည့်တဲ့လူတိုင်းသိကြပါတယ်ဇာတ်လမ်းတွဲရဲ့အထွတ်အထိပ် climax အခန်းတစ်ခုကဒီလှေကားပေါ်မှာရိုက်ခဲ့တာပါဒီလှေကားရဲ့ထိပ်ကိုတက်ကြည့်လိုက်ရင်တော့ကွင်းမြင်လေးရှိပြီးတော့အဲ့ဒီတစ်ဖက်တစ်ချက်မှာရှေးဟောင်း church ကြီးတွေရှိပါတယ်ဒီနေရာမှာအခုခေတ်အဆောက်အအုံတွေလုံးဝမရှိပါဘူးအဲ့ဒါကြောင့်မလို့လွန်ခဲ့တဲ့အနှစ်300လောက်အချိန်မှာရှိတဲ့အဲ့ဒီအချိန်ကိုပြန်ရောက်သွားသလိုပါပဲကျမတို့ဒီကွင်းမြင်လေးရဲ့ဘေးအစုံမှာရှိတဲ့လမ်းကလေးတွေကနေပြီးတော့တည့်တည့်လျှောက်သွားပါပြီကျမတို့မြို့ရိုးရဲ့အထက်ကနေပြီးတော့မြို့ရိုးပတ်လိုင်းအတိုင်းကိုရှောင်နေတာပါအမှန်တော့ဒီမြို့ရဲ့ City Wall Walk Tour ကနာမည်ကြီးပါတယ်အဲ့ဒီ walk က2နာရီလောက်ကြာပြီးတော့နာမည်ကြီးတဲ့ tower တွေနဲ့အရန်လာတဲ့ view တွေရှိတယ်တဲ့ဒီမြို့ရိုး wall ပေါ်ကနေပြီးတော့လမ်းလျှောက်ကြတာပါတဲ့ကျမတို့တော့မသွားခဲ့လိုက်ပါဘူးဒီလမ်းကြားလေးတွေကနေရှောက်သွားပြီးတော့ရှောက်ပြီးတော့ကြည့်နေရတာနဲ့အရန်ကိုစိတ်ဝင်စားစရာကောင်းပါလေကျမတို့လိုပဲဒီလမ်းကြားလေးတွေထဲမှာရှောက်သွားနေတဲ့လူတွေကအများကြီးပါဘယ်ရောက်လို့ရောက်နေမှမသိပေမဲ့မြို့လေးကသေးသေးလေးဆိုတော့လမ်းပြောက်မှာတော့မစိုးရိမ်ရပါဘူး
အောက်ကိုပြန်ဆင်းလာတော့လေနောက်ဆုံးကြတော့ Stratton လမ်းမကြီးပေါ်ကိုပြန်ရောက်သွားကြတာပါပဲဒီ Dubrovnik မြို့ကကမ္ဘာလက်ခရီးတွေကြားထဲမှာနာမည်ကြီးလွန်းလို့ tourist တွေသိပ်မလာတဲ့ရာသီအချိန်တွေမှာလာဖို့တောင်မှလူတွေကအကြံပေးကြပါတယ်ဒီ Stratton မိန်းလမ်းမကြီးကနေပြီးတော့မြောက်ဘက်ကိုတက်တဲ့လှေကားတွေထဲကနေပြီးတော့ဒီလှေကားအရှည်ကြီးကိုလည်းကျမတို့တက်ပြီးတော့လေ့လာလိုက်ကြပါသေးတယ်ဘေးတစ်ဖက်တစ်ချက်မှာ souvenir ဆိုင်လေးတွေစားသောက်ဆိုင်လေးတွေအရန်ကိုချစ်စရာကောင်းပါတယ်လေကားထိပ်မှာတော့မြို့ရိုးရဲ့မြောက်ဘက်ကတကားဖြစ်တဲ့ဘူဆာဂိတ်ကိုရောက်သွားပါတယ်ဒီကနေဆိုရင် cable car station ကသိပ်မဝေးတော့ပါဘူး Old Town ရဲ့အပြင်ဘက်ကိုအနောက်ဘက်က Pearl Gate ကနေပြီးတော့ထွက်ပါတယ်ဒီအုတ်တံတားလေးနေရာမှာ16ရာစုမတိုင်ခင်တုန်းကတဲ့ကျုံးမော်ကိုဖြတ်ထားတဲ့သစ်သားတံတားလေးပါနောက်ကကြောက်တောင်ကြီးပေါ်မှာတည်ထားတဲ့16ရာစုခန္ဓာကလည်း Game of the Throne ထဲမှာပါခဲ့ပါတယ်ကျမတို့ရဲ့တနေ့တာ Dubrovnik ခရီးစဉ်လေးကတော့ပြီးသွားပါပြီလှပတဲ့မြို့လေးရဲ့ရှုခင်းလေးတွေကိုလည်းထပ်ထည့်ပေးထားပါတယ်ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ပေးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်